လွန်ခဲ့တဲ့1992ခုနှစ် February 12ရက်နေ့က AVSDF ဌာနချုပ်ပါချောင်ဒေသမှာထောက်လန်းရေးလိုဆွဆွဲခံရပြီးအသက်ခံရတဲ့ကျောင်းသားတွေအတွက်အောက်မေ့ဂုဏ်ပြုပွဲကိုထွက်ပြေးလွတ်မြောက်လာတဲ့ကျောင်းသားရဲဘော်တွေကမန္တလေးမြို့မှာကျင်းပခဲ့တာဖြစ်ပါတယ်။မြောက်ပိုင်း AVSDF မှာဖမ်းခံအသက်ခံရတယ်အလုံးတည်သွားတာလူ40ကျော်တယ်ဗျ။ဖမ်းခံလူ100ကျော်ဘူး။အဲ့ဒီမှာဖမ်းသွားတဲ့ပုံစံကလည်းအတူတူရဲဘော်ရဲဘက်ချင်းချင်းကိုထောက်လိုင်းရပါလို့ဆွဆွဲပြီးတော့မှဖမ်းပြီးတော့မှတတ်တာဒီပြင်ပယောဂရည်နေပေါ့အဲ့တော့အဲ့ဒါလေးနဲ့ပတ်သက်လို့အဓိကချက်ကဒီခံသွားတဲ့သူတွေရဲ့ဂုံတိခါပြန်လဲဆယ်ဖို့ပါလို့နောင်မှာဒီဥစ္စာဗမာနိုင်ငံသမိုင်းထဲမှာနောင်မျိုးဆက်တွေလည်းတည်တင်ထောက်လန်းရေးလို့ဆွဆွဲခံရပြီးတည်ဆုံးခဲ့တဲ့ကျောင်းသားရဲဘော်တွေရဲ့အမတ်တရကြောက်တိုင်ရှေ့မှာအောက်မေ့ဘွယ်အခမ်းအနားတွေကျင်းပခဲ့တာ၄နှစ်ရှိပြီဖြစ်ပြီးဒီနှစ်အခမ်းအနားကိုနိုင်ငံရေးအင်အားစုတွေကျောင်းသားတွေအပြင်ကြာဆုံးသွားတဲ့ကျောင်းသားရဲဘော်တွေရဲ့ဆွေမျိုးတော်ဆက်သူတွေလည်းတက်ရောက်ခဲ့ကြပါတယ်။ပြောနေကြတော့အမှန်တရားဖော်ထုတ်ရေးအမှန်တရားဖော်ထုတ်ရေးလို့ပြောပေမဲ့တကယ်အမှန်တရားကိုပေါ်မှာစိုးနေတဲ့လူတွေလည်းရှိနေကြတယ်။ဒီအဖြစ်ဒီပြပွဲဒီထိမ့်မှတ်ပွဲမှာပဲဖြစ်ဖြစ်ဒီတကယ်အမှန်တရားကိုရောက်သွားမှာကိုတကယ်စိုးရိမ်နေတဲ့လူတွေရှိတယ်။အဲ့ဒါတော့သိကြတယ်အဲ့ဒီအချင်းကထောက်လန်းရေးလို့ဆွဆွဲပြီးဖမ်းဆီးခံထားရတဲ့ကျောင်းသား100ကျော်ရှိတယ်လို့သိရပြီး58ဦးအသက်ခံခဲ့ရတယ်လို့ပြောပါတယ်။လွမြောက်လာတဲ့55ဦးတည်းကဦးမြင့်သိန်းကသူ့အတွေ့အကြုံကိုပြောပြပါတယ်။ကျွန်တော်ကို15ရက်ကြိုပြီးတော့အမတ်တယောက်ကလာပြောတယ်ခင်ဗျားကိုထောက်လန်းရေးလို့ဆွဆွဲထားမယ်ခင်ဗျားပြေးလို့ရတယ်ဒီအချိန်မှာ။ကျွန်တော်စဉ်းစားတယ်ကျွန်တော်လူတွေကိုနံပါတ်1စွန့်ခွာပြီးတော့တော်လန်ရေးရဲဘော်ရဲဘက်တွေကိုစွန့်ခွာပြီးပြေးရမယ်။ကျွန်တော်ကြောက်ရလဲကြားတယ်ကျွန်တော်လူတွေပုံမှာတစ္ဆာဖောက်ရလဲကြားတယ်ဒီအလုပ်ကိုကျွန်တော်မလုပ်နိုင်ဘူးအဲ့တော့ကျွန်တော်လုံခြုံရေးလုပ်တဲ့ခါမှာခင်ဗျားတို့မပြေးကြပါနဲ့ကျွန်တော်တို့ကြည့်စီစဉ်မယ်ဆိုပြီးတော့ကျွန်တော်ဆွဲထားလိုက်တာရှိတယ်အဲ့တော့ကျွန်တော်အကြောင်းမို့လို့တချို့ကျွန်တော်တို့မကင်နိုင်တဲ့အချိန်မှာနောက်ချပြီးတော့အသက်ခံလိုက်ရတယ်ရှိတယ်အဲ့တော့တကယ်တမ်းကျတော့ယာရုအနေထားရကျွန်တော်ကဘာမှပြန်တန်းဝင်အရာရှိမဟုတ်တော့ကျွန်တော်ပြန်နှံဝင်အရာရှိတွေရဲ့ဥဆောင်မှုကျွန်တော်စောင့်နေတယ်။စောင့်တော့သူတို့ကလည်းဒီပြန်နှံဝင်အရာရှိဆိုတဲ့လူတွေကိုပဲတိုက်ခတ်ထားပြီးမှအရင်လိုက်တတ်နေတဲ့ခါကျတော့ဒီလူတွေကုံတလောက်ဖြစ်သွားတော့ကျွန်တော်တို့ရဲ့လုံခြုံရေးကဘယ်သူမှအာမခံချက်မပေးနိုင်ဘူး။AVSDF ဟာရှစ်လေးလုံးအရေးတော်ပုံမှာပါဝင်ခဲ့ကြတဲ့ကျောင်းသားကျောင်းသူတွေဝန်ထမ်းတွေနဲ့ဖွဲ့စည်းထားခဲ့တာဖြစ်ပါတယ်။ AVSDF ကမြောက်ပိုင်းကိစ္စနဲ့ပတ်သက်ပြီးမကြာခဏရှင်းလင်းထုတ်ပြန်တာလည်းရှိပါတယ်ရှင်။